သင်မြတ်ဆုံးဘဝရဲ့တိုးတက်ရေးဇာတိနဲ့ဟိုးအဝေးနေထိုင်ရာမြို့ပြရှင်သန်ရာလောကခက်ခဲပင်ပန်းလဲရင်ဆိုင်ဖြည့်ရှင်စေရုန်းကန်ကြိုးစားလောကရန်ဖီအားဒုက္ခတွေကြားမှာတန်တမီရာလွေထွေလွန်းတဲ့မိသားစုရဲ့မေတ္တာစေတနာယူရအချင်းနာအချိန်မရွေးပါကံလင့်ကြိုတာဒီဇင်ဘာချိန်ခါအိမ်ပူလွမ်းလာခရစ်မတ်ရာသီတို့အားလုံးစုံရင်အရင်ချိန်ကအမှတ်တရကေရောဆိုရညဖခင်ကြောင့်နဲ့အိမ်စားတောက်လို့မိစုပေါင်းစုတောင်းကတန်ပြိုင်ဆိုကြတာခရစ်မတ်အန်နယူးယားကြိုဆိုဖို့အလေးထားမီးပုံပွဲပြီးစော်ကစားလူငယ်တွေအများတကောင်နေရင်တက်ကြလို့ midnight service ပေါ့ထိုးချိန်ခါစင်ကျင်ကြကို့အပြစ်နဲ့နောက်တာတစ်နှစ်လုံးမှပြတ်မှအတိလွန်တာရှိဝနာမီတခင့်အချက်ကိုခံစားကြည့်ခွင်လွတ်လျက်ရှိကြီးမားလွန်မြတ်တာအသက်ဆုံးပြီးချစ်တာအလိုပင်ညင်းပယ်လဲသူကတော့မဆုံးပြစ်ပဲအနည်းနာအမြဲရှိလျက်ပင်အားပေးနှစ်သိမ့်စေသူ့လိုတခင်ဖျားကိုနှလုံးသားတကားဖွင့်ကြိုအားလုံးနဲ့တင်မြတ်ဆုံးခရစ်မတ်ရောက်ပြီမို့စောယူမို့ခရစ်မတ်နှင်းငွေမှုံတစ်ဖွဲဖွဲကြပိတ်ပိန်းကောင်အမောင်သူညမှာမီးဖန်အိမ်မိတ်တုတ်တုတ်နဲ့အဝေးကအမေအိမ်လေးလဲလူမစုံနိုင်တော့ဘူးမြို့ပြလို့ရောင်စုံဖြာလို့တီးသွားတွေတော်တော်ညံကချိတ်ချိတ်တို့မစီကားပေမဲ့ပေါင်းစုကလှုပ်အားကိုရိုးစင်းစွာအလှဆင်လို့ကောက်ရိုးပုံမန်းတက်မှာညမီးပုံဝိုင်းကဖွဲရင်ခရစ်မတ်ညရီမကုံဆုံးစေခြင်းခုတော့လေအိမ်ရဲ့အဝေးမှာတနေ့တော့လေရောက်ပြန်ကမပြောင်းလဲတဲ့အမေအိမ်မှာခရစ်မတ်သမင်းဝိုင်းမိသားစုလက်စုံနှွေအောင်ပါလယ်ဘွိုင်းHKနှလုံးသားကတနေ့ရစာစောင်းဟေမန်လေအဝေးမှာလွမ်းစရာစောင်းရနဲ့ရင်နဲ့တီးတန်စင်ခရစ်မတ်သချင်းကိုကြားရရင်ဖြင့်လွမ်းကဘုံဟိုအရင်ကခရစ်မတ်ကောင်းကင်ရန်ဂျယ်ရီစုံလို့ညတကောင်ရန်ကယ်တော်သချင်းရဲ့နဲ့ကျွေးကြော်ကထိုသတင်းကောင်းကိုဖြင့်ပြုံးပျော်စေလူတိုင်းဖို့ပင်အမိုက်မောင်ဤကဘာမျိုးကိုအပြစ်မယူသူလီကယ်တင်ဖို့ပလင်ကိုစွန့်စင်းကြွခဲ့တာအပြစ်သားကိုကဲချုပ်ဖို့ပါနှိမ်ချစွာသူလေးဝေဖွားပေမဲ့ဂုံတိတ်ခါတမတ်သူတွေကြတိုးတိတ်စွာဆုံးပြစ်ခဲ့ကြတယ်ဝမ်းမြောက်စွာကြိုဆိုဖို့ခမ်းနားစွာပြင်ဆင်ဖို့မလိုဘူးနှလုံးသားမှာတနေရစာပေးလိုက်ပါသူလေးဝေဖွားဖို့ဒါဟာခရစ်မတ်ရဲ့အတိတ်ပဲမို့လာဘောအစ်ကေအိပ်ပဲရှိသောခရစ်မတ်ဆောင်းလီပြည်တစ်ဖက်ဆောင်းလီပြည်တစ်ဖက်ပြန်လာပြီဒီချိန်ဆိုခရစ်မတ်သခင်တန်တွေကြားရပြီဒီဇင်ဘာရောက်တိုင်းကြားနေကြဆိုနေကြ Carol Singing တန်တွေမကြားရတာလေးနှစ်တောင်ရှိသွားပြီပဲလွမ်းနေ Midnight Service တွေလွမ်းနေဖခင်ကြောင့်ကကြွေးတဲ့တကောင်းရင်အကြွေးနဲ့ဆံပြုတ်ပူပူလေးလွမ်းနေဝေးကွာနေတဲ့တငယ်ချင်းတွေကိုလွမ်းနေ1 2 3 Merry Christmas to you all အားရပါရအော်ပြီးနှုတ်ဆက်ခဲ့ရတာလေးတွေလွမ်းနေအိတ်ကြီးထဲ Carol ကရတဲ့မုံတွေထဲကထမ်းပြီးတငယ်ချင်းတွေနဲ့လမ်းမထက်ရင်းမောခဲ့ရတဲ့အချိန်လေးတွေခုချိန်မှာအရာအားလုံးကအသက်ဆန်းချီလို့ဖြစ်သွားတယ်မပြောင်းလဲတာတခုတော့ရှိတယ်အတွင်းကလာတဲ့ဝမ်းမြောက်ခြင်းပဲဒါဟာကဲတင်ရှင်အီလာမြတ်မှာငါအတွက်မွေးဖွားလာတယ်ဆိုတော့အတွင်းကလာတဲ့ဝမ်းမြောက်ခြင်းပဲအခြေအနေတွေပြောင်းလဲနေပြီမဲ့သူ့မြတ်တာမပြောင်းလဲခဲ့ဘူးဘယ်တော့မှမပြောင်းလဲဘူး
လုံးကိုစွန့်ပြီးလောကသားများကိုချစ်တော်အရှင်လောကကိုစင်ကြွသောမေရှိယသခင်လူသားအားလုံးအတွက်ဤခရစ်စမတ်သည်အတိတ်ပဲရှိသောခရစ်စမတ်လေးဖြစ်စေပါသခင်လို့ဆုတောင်း၏ Merry Christmas to you all J.D. Paul Christmas အလှတရားအယောင်ရေဆုံးမီးစုံခွင်းလို့ပျော်မြူးစရာဘုရားကျောင်းမှာကွယ်ခရစ်တော်ရဲ့ရှိလေမလားမြုပ်ပြမနီးဂနိုင်တွင်ကြီးရွာကြီးရဲ့ကြောင်းတည်ငောင်းအတန်းသဲသဲညံတို့ခရစ်တော်လဲဝမ်းမြောက်တယ်သီဆိုမြူးပျော်လူငယ်ရွယ်တို့ညံ့နဲ့တကောင်ဟစ်ကာကြော်တို့ကဲရော့အဖွဲတွေခရစ်တော်ရဲ့ရှိလေမလားလူသူမနီးခရီးလန်းကျန်းမြိုင်ကြီးလေကသာသနာပြုမိသားတစုစုကချီးမွမ်းချီးမွမ်းတန်ကြာရွာသားများနဲ့ခရစ်တော်လဲဝမ်းမြောက်တယ်စားစရာဆုံးအမဲဖုံဖုံဟင်းမျိုးစုံလို့ခရစ်စမတ်မှာပျော်ကစားကြမြုပ်ပြကြီးမှာခရစ်တော်ရဲ့ရှိလေမလားရှိသမျှစုအိမ်တိုင်းရဲ့ပြုအစုစုကိုပေါင်းကချက်စားမေတ္တာထားရင်မြိန်ရှက်စရာခရစ်စမတ်အစာကိုခရစ်တော်လည်းဝမ်းမြောက်တယ်အဆောင်အယောင်ဖဲခွာဖြုတ်ချအရှိအတိုင်းနဲ့ရိုးသားစွာကျင်းပခရစ်စမတ်ဆီအလားကိုရဲအောင်လည်းဒီနှစ်ဒီဇင်ဘာနှင်းငွေတွေအစားရန်ငွေတွေဝင်နေတဲ့ဒီဇင်ဘာအော်ဒီဇင်ဘာဒီရင်မှာတကယ်ရောအေးချမ်းပမလားလေMerry Christmas to you all. နှုတ်ခွန်းဆက်တန်တွေဝေဟင်မှာပြန်ဝဲရမယ့်အစားကြည်စံတွေသာပြန်ဝဲနေသောအခါအော်ဒီဇင်ဘာတကယ်ရောပျော်ရွှင်ရပါမလားလေဒီဇင်ဘာဟာဒီဇင်ဘာနဲ့မတူအောင်အေးမြမှုတွေစားပူလောင်မှုတွေသာရင်မှာပိုက်ထားရသောအခါအော်ဒီဇင်ဘာဟာဒီဇင်ဘာအစ်မရောဟုတ်ရဲ့လားလေဒီဇင်ဘာဟာဒီဇင်ဘာမပီးသားတော့တယ်လို့ပဲလူတွေဟာလေလူသားမဆန်ကြတော့တဲ့ဒီဇင်ဘာအော်ဒီဇင်ဘာစားတော့မိမရတဲ့ဒီဇင်ဘာမြင့်သက်ခြင်းများတဲ့ဒီဇင်ဘာပျော်ရွှင်ခြင်းများတဲ့ဒီဇင်ဘာဝမ်းမြောက်ခြင်းများတဲ့ဒီဇင်ဘာမြို့နှင်းတွေဝေတဲ့ဒီဇင်ဘာခရစ်စမတ်ဒေးသက်များတဲ့ဒီဇင်ဘာမီးရောင်စုံများနဲ့ဒီဇင်ဘာခရစ်စမတ်အလှဒီဇိုင်းများနဲ့ဒီဇင်ဘာစုံစည်းခြင်းများနဲ့ဒီဇင်ဘာလွမ်းဆွတ်ခြင်းများနဲ့ဒီဇင်ဘာအပျုံးတွေဖိုးပွင့်တဲ့ဒီဇင်ဘာလူသားတိုင်းအတွက်ကယ်တင်ရှင်ဆင်းကြွလာတဲ့ဒီဇင်ဘာဒီရင်မှာအမှတ်ရနေစေပါစားပွင့် Thank you